တစ်ခါတုန်းကရွှဲလက်တစ်ဖက်ကိုပိုင်ဆိုင်ထားတဲ့အမျိုးသမီးတဦးရှိခဲ့တာပါတယ်။တနေ့မှာတော့သူမဟာတောထဲမှာထင်းခုနေတွန်းတစ်ပင်လဲခဲ့ပြီးသူမရဲ့ရွှဲလက်ပေါ်ကိုပြမိတွားခဲ့ပါတယ်။သူမရဲ့ခင်ပွန်းဖြစ်သူကတစ်ပင်ကိုဖယ်ရှားဖို့အစွမ်းကုန်စူးစမ်းခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။ဒါကြောင့်နောက်ဆုံးမှာတော့သူဟာသူ့ဇာနီဒီရဲ့အသက်ကိုကယ်တင်ဖို့အတွက်ပစင်နဲ့သူမရဲ့လက်ကိုဖျက်ချဖို့ဆုံးဖြတ်လိုက်ရပါတယ်။ဒီအဖြစ်ပဲကြောင့်သူမဟာဖျက်တော့ခံလိုက်ရတဲ့သူမရဲ့လက်ကိုမြင်တော့ဝမ်းနဲ့ပူဆွဲနေခဲ့ရပါတယ်။ဒီလိုမြင်ရတာကိုမကြည့်နိုင်တဲ့သူမရဲ့ခင်ပွန်းကသူမအတွက်လက်တူတစ်ခုကိုဒီဇိုင်းထုတ်ပေးခဲ့ပါတယ်။ဒါပေမဲ့သူမကရွှဲနဲ့ပြုလုပ်ထားတဲ့လက်ကိုပဲလိုချင်ခဲ့တာပါတယ်။ဒါကြောင့်ရက်အနေငယ်အကြမှာတော့သူမအတွက်ရွှဲလက်တစ်ဖက်ကိုပြုလုပ်ပေးခဲ့ပါတယ်။ဒါပေမဲ့ဒီရွှဲလက်ခုံးပဲသူမရဲ့ခန္ဓာကိုယ်မှာအိုဝင်ကူးစက်မှုတွေဖြစ်ပွားလာပြီးရက်အနေငယ်အကြမှာပဲသူမဟာတေဆုံးသွားခဲ့ရပါတယ်။မာတေဆုံးခင်မှာတော့သူမဟာသူမရဲ့ခင်ပွန်းစီခဲ့နေသူမရဲ့ရုပ်အလောင်းကိုရွှဲလက်နဲ့အတူမြုပ်နှံပေးဖို့ကတိတစ်ခုကိုတောင်းခံခဲ့ပါတယ်။သူကလည်းကတိအတိုင်းပြုလုပ်ပေးခဲ့ပါတယ်။နှစ်အနေငယ်ကြတဲ့အခါမှာတော့သူဟာအလွန်အမင်းစင်ရဲမွေတဲလာပြီးအသက်ဆက်ဖို့အတွက်ငွေကဲတွေလိုအပ်လာခဲ့ပါတယ်။ဒါကြောင့်သူဟာသူ့ဇနီးရဲ့တင်ချိုင်းကိုတွားပြီးတော့တင်ချိုင်းကိုတူဖို့ဖတ်တော့တယ်။ရွှဲလက်ကိုထုတ်ယူလိုက်တဲ့အချိန်မှာတော့သူ့ဇနီးရဲ့မျက်လုံးတွေကရုတ်တရက်ပွင့်လာခဲ့ပါတယ်။ဒါပေမဲ့သူကဒါကိုလက်ယူရှုပြီးရွှဲလက်ကိုအင်ကိုယူဆောင်သွားခဲ့ပါတယ်။အဲဒီညနောက်ပိုင်းမှာတော့သူ့ဇနီးရဲ့သူမရဲ့ရုပ်အလောင်းကိုပြန်ယူဖို့အတွက်ရောက်ရှိလာခဲ့ပါတယ်။ကောက်လန်တချာနဲ့သူဟာရွှဲလက်ကိုသူ့ဇနီးတဲ့စီကိုပြန်ပေးလိုက်ပါတယ်။ဒါပေမဲ့သူမရဲ့လက်ကိုပြန်ရပြီးမာဂျာခင်မှာပဲသူမဟာသူ့ကိုတက်ပစ်လိုက်ပါတယ်